ยันนี่พยายามจะมีสารต่างๆในทางเป็นสมบัติการสามีน่ะเนี่ยชอบเสด็จนาทีนี้บ้าพอชิ้นสวาดก็ต้องการจะทุบบ้านกูเดียวทับบ้านมีเพียยิ่งต้องการจะทุบบ้านมากันนั้นต้องการจะทำให้ทางต่างๆทุกต้องการ ก็มีต้นกามเมฆาดีทหารยังบังดูกิริธรรมการนั้นต้องการจะได้ยังมีทหารต้องการถูกต้นกามก็มีต้นกามเมฆาดีทหารยังบังดูกิริธรรมอีรู้สาสิริเชกาถาบุบังชาวเสชิบุกจีบาดเสียชิวจานุกาถาไหน การนั้นตรงตัวนั้นตั้งใจมีทหารนั้นถูกต้องนะการหูยเลยก็ทหารนั้นที่ชาตัวนั้นการหูยเลยก็บ้านนั้นช่วยชี้ยาวเว้ยตรงตัวหูตัวชี้กระดิ่งนี่อันเป็นเชื้อเจ้าน้ากระดิ่งนี่ได้ตัวนี่มีเหี้ยตัวได้ถูกหูยชี้ยังอ่ะบุญเต็มมาเลยเพีย ดัตถุหูโดปุณณะจิตาจะตัวอภิสิโกอภิหะจงบวารียะหูโดปัญญาไนตัวอภิสิตงจุตะเกตุเดบวาหูยะชีญาณีตัวอภิสิโกตงจุเวดัตถุโดนะกังหูโลเลยะสันฐานุระขณะอลุลาเมเกโกฉีวิตัตถุโดนะกังชีญะ ชีวิตตัวหูตัวกิริยาเนี่ยไม่ได้ยอมกี่เสียงแบบยังแบบชีวิตปูยเต็มมาเลยพะยะยิ่งกันตั้งตัวตัวตั้งตั้งมีอาศัยสิ่งต่างๆชาวเสียชีวิตตัวเพียงทั้งสามเสียงอันดีอีกตัวหนึ่งก็จะเดือดร้อนยังกูจะเป็นยังจะสาพะยะแล้ววันที่ยี่สิบสี่ตัวยังไงกันเอาไม่เลยเอาไม่เอาไม่เซ็งกันละ นิคัมมะบารมีโรจังจุเวอเจโตมพุญญะโหจารอมูจังโหสะอัจฉะกะถาไนกันตังตุตวันตะตังตามิติอิรังตะถาเสดาวะนิหุหะรันโตนิคัมมะบารมีอาระภะกะเทติอัสสะชีริจินพุญญะเกวานิอะติเวมะกันตะตุตวันตะตังตามิอัสสะชีโรราชาปุตตุจินตังสาเสอะติ อีโตนกัสสะธรรมอดีนาโดมยะโกลุณัตุเสยามยะสวาพะยาติบาวุฒิปิมุเสโดมชวยจ้างไหลเกออมุลิอมีโรมุเซงกาละโหรมยะอินิคัมมะบารมีโกจ้างจุเยอเจโตมพงยะโหจารอมุบาลีตะนิโตอคายะอนุอาศีติยะตุธรรมะตะบาลีมียะตะซังโยอตุไหล เมื่อสาธยาอินิคัมมะบารมีนิสันโตชีวะสระอโยจาริเมจะดีรมพยาตะเป็นอยู่จอยอกโดมุริบุทธานะธรรมปะลินเตมะตะรินโตนิโรมุจิคาอายะนุทาเบคุอิตาระหิกะทายะตัมมิเตนาชินาโตยะคุงาพยานาโตอะคา อเบญญะภิญเป็นชิตาโตมีมูสีวยิเนจะกุณณีหุกรุณาปยาทังนิยโนมูลัตติโตอิมายะนามะตะจิโรมยะติริสานะกะถาสะกาภิมีมูสีวยิเนจะนิมโหปาทงโตจิยันโตมูโตมยะสาเตยะอิเนคัมมะปารมีเนสันโตตะยะสะกะภิมีมูสีวยิเนจะบาจัง เลี้ยงท่าจะดีตรงพยายามตั้งอยู่กันหน้าไปคุยอีดานีวะบุกบีบีตาทางเดิมมาบีนิคมันนำนิคันโดยีวะไม่เคยยานอนยาอุจินาดุอีดานีวะยังคู่กันในตาเล่มนิคันโดงาพิอาโตทวดีกันหน้ามหุบีบุกบีบีอดีวิสาชีกันในนี้
သာသာရတော်သူလို့ဇီဟာနာဖရာဒီမှာအဘိနိခမဏမြတ်တော်တို့ထွက်ခြင်းကိုမိခံတော်ရေဝါထွက်ခဲ့ဘူးဒီလားလင်ဒီဤသို့အကျဉ်းကမိဆိုတော်မူပြီးရဟန်းတော်တို့တောင်းပန်အရာကအကျဉ်းဖြစ်သောအတိတ်အကြောင်းကိုသဗ္ဗေယျမြတ်စွာဘုရားဆောင်တော်မူခဲ့ပါသည်ထိုအကြောင်းကိုအထကထာ၌အတိတိရာဇဂေမဂဒရာဇနာမရိသံကာရိတိဘောဓိတံတောတသဧကမေတိယကုသိသမိန်နိဗ္ဗာတိအစရှိသည်ဖြင့်ဖွင့်ပြခဲ့ပါသည်အတိဗေမရှိလွန်လေပြီးသောအခါ၌ယာယဉ်ကြီးပြီဝေမဂဒအမည်ရှိသောမိမိမင်းပြုခဲ့ပေ၏အယအလောင်းဤသူမဂဒမိဧကဒေဝိမေတိဝံကြာရိုက်ခန်း၌ကញ្ញံတန်လီသံလီတော်မူခဲ့၏ဘုလားလုံးရောက်ဆေလာတို့ရောက်တော့အခါဖွားမြောက်ပန်းစီအမည်တော်မည်သောကာလဝယ်ထိုဖရာအလောင်းအားအရိန္ဒမမင်းသာဟု၏မေတော်ခမေတော်စီတော်မျိုးတော်တို့ကမိခေါ်ကြပါသည်အရိန္ဒမမင်းသာမေးဖွားသည့်နေ့နှင့်တမိတဲ့မဟာခင်ပရောဟိတ်ပုံနာအားလိသာတယောက်ထုံးလာခဲ့ပါသည်ထိုပရောဟိတ်သာဟုကသောနကဟူ၍အမည်ကြီးခေါ်ကြလာကုန်သည်အရိန္ဒမမင်းသားနှင့်သောနကပရောဟိတ်သားတို့အတူတကွနိုင်ရင်ကြီးပဲကြီးပွားခဲ့ကြ၍တဆယ်ချောင်းရင်အရွယ်တို့ရောက်တော့အခါမြန်တော့အစ်ကိုဆောင်ရကုန်လေလောကဒူးတော့တင်းနေလှပါတော့အရှင်ရှိကြကုန်၍ရာဇကြီးပြီးမှသည်တကတူပြည်သို့သွားရောက်၍ခတ်သိမ်းသောအတ္တပညာတို့ကိုလောကဒါတင်းပြတမ်းရောက်ကြပြီးသောအခါတကတူပြည်မှထွက်ခဲ့၍တမ္ပသမယသိပိစဒေသစာရိတ်တေသဇာနိတာမာသဗ္ဗသမယသိက္ခာလုံးစုံသောသူတို့၏အယူမင့်စက္ကောအတ္တပညာကို၎င်းဒေသစာရိတ္တာထိုထိုအယတ်ဒေသတို့၏အကျင့်စရိုက်ကို၎င်းသာနိဒာမသိအောင်စုံဂန်းထောက်လန်းကြကုန်အံဤသို့တောင်းလို့ဤကအရိယမမင်းသားနှင့်ဘုမကသရူသားတို့အတူတကခရီးတေသူကာရီလိလိခဲ့ကြရသောဗာရာဏသီပြည်သို့ရောက်၍ထိုနေ့အခုဝင်းမင်းဥယျာဉ်အတွင်းဝင်းရောက်အိုးလုံး၏တမျိုးအိပ်ကြီးစဉ်နန္ဒမိုးတို့ရောက်သောကာလဝယ်ဗာရာဏသီပြည်အတွင်းသို့ဓမ္မအစာရှာထွက်ခဲ့ကြပါသည်ထိုကဗာရာဏသီပြည်အတွင်းဝယ်တချို့သောလူတို့ကယာမလဝါစနကံကရိတာမပုံနာဆင်းရဲပွဲကျင်းပကုန်အပ်ဤသို့တိုင်းရင်းရင်းရင်းသို့ပုံနာတို့ဆင်းရဲပွဲကျင်းပကုန်ရန်နေရာထိုင်ရဲစားဘွယ်သောဘွယ်တို့စီမံ၍နေကဲ့ထိုလူလည်းနေရောက်တို့ဗာရာဏသီပြည်အတွင်းထိုးအင်းရှိရောက်သောအခါတို့ဒီနေရာတို့ကိုအင်းင်းတို့ဖိတ်ခေါ်၍နေရာထိုင်ရင်းသည်လက်သေးတွင်ဖရာအလောင်းကဖြူဖရာအလောင်းအားဖြူစင်သောအခေယုခေးရေးပေးခဲ့ပါသည်သောနကပရောဟိတ်သာအားကဂဒလာနီအခေယုခေးရေးပေးခဲ့ပါသည်ထိုအချင်းအရာနည်းကိုမြင်၍သောနကပရောဟိတ်သားသည်ဆင်ရင်စဉ်းစားမိသည်ကဣဇမေတိယသာအယောအရိန္ဒမကုမာရောဗာရဏတိရာဇာဘဝိတတိမေရှံပနအသေးနာပတိဌာနန္ဒတတိဣဇယနေ့မေလာဣတိယသာအယောအချိခေအသောတမေချင်းဖြစ်သောအရိန္ဒမကုမာရောအရိန္ဒမမေလာတိဗာရဏတိရာဇာဗာရဏတိမင်းဒီဘဝိတတိဖြစ်ပေလိမ့်မည်မေရှံပနငါအားကဝိနောပတိဌာနံစစ်သူကြီးဤယာတုကိုဓာတတိပေးလတံဤသို့နမိတ်ဖြာ၍
ထိုသူနှစ်ဦးတို့ဓမင်းကိစ္စပြီးတော့အခါပါရမတိမင်းဥယင်းတို့ပင်တဖန်ပြောင်းလဲကြပါကုန်လေထိုနေ့ကပါရမတိပြည့်ရှင်မင်းနဲ့ရောလူနဲ့ရောဆိုင်ခလုံးလုံးရောက်ရောက်တော့နေ့ဖြစ်ပါသည်ဒီနောက်အမွေးဆက်ခံပြီးပါမရှိရကပါရိဘုရားအမှုပြုတော်တိုင်းရပြည်သူတို့ဒီမှာလာရင်မွှေးကြပြီကမင်းဖြစ်ထိုက်တော်သူထံလို့ဤဖုဒ္ဓယထာမင်္ဂလာယထာသွားလိမ့်မည်တိုင်းမင်းကြီးညွှတ်ကြ၍မင်္ဂလာဖုဒ္ဓယထာကိုလွတ်ခဲ့ကြပါသည်ဖုဒ္ဓယထာဒီနေ့အလောင်းတော်အရင်းနမမင်းတို့စံရမင်းဥယျာဉ်တို့ရှေ့ရှုသွားလိုက်၍ဥယျံတကားဝရောက်တော့အခါတဖန်ပြည့်ရွှေ့လှဲ့ပြီးလဲယထာတက်တို့တက်စီဖို့ရံစီရင်းပြီးအလားအသွင်ခံရရှိပါသည်ထိုအခါဒုရိယနာမျိုးကံထိုအချိန်အခါ၌ဖိယအလောင်းအရိနမမင်းသားကမင်းရလာဥယျံအတွင်းကြောက်ဖြားတဲ့ဝဲကိဉ္စနေစေရှိပါသည်သောနကပရောဟိပုံနာသာကအလောင်းတော်ဤအမည်အပ၌အသက်ထိုင်နေရှိပါသည်ဒုရိယလာသာအတန်ကြီးကြားသောအခါသောနကလူလင်စီစဉ်းစားမိသည်မှာအရိန္ဒမကုမာရကဖုဒ္ဓရထောအာဃေသတိဣဇေတရာဇာဟုတဝါမမသေနာပတိဌာနန္တတိငါခောပဏမေရှံဣတရိယေနအထောဣတသမုင္ဂတိအဟုမေကမိတဝါပပစိတ်သာမိအရိဏမကုမာရကငါဤချိလစွာသောတငေကျုံအရိဏမမင်းသားအားဖုဒ္ဓရထောမင်္ဂလာဖုဒ္ဓယထာတိအာဂိသတိဆိုက်ခဲ့လေပြီဣဇာယနေဧသာဤအရိဏမမင်းသားသည်ရာဇဗာရဏတိမင်းသည်ဟုတ်တော်ဖြစ်၏မောလလာအာသီနာပတိဌာနံစေတူကြီးရာထူးကိုတတတိပိပိလတံခောပနာစိမ့်စစ်တော်ကမေရှင်ကဣတရိယနာစီစဉ်ချမ်းသာဖြင့်လက်အထောအလိုမရှိဧတတမင်းဤအရိဓမ္မမင်းသားသည်ဂတိအဘိသိက္ခာ၏နန္တော်အတွင်ကြွသွားတော်မူလက်သည်ရှိတော်ဝါကြွသွားတော်မူမှနိခမိတဝါပုံညာမထွက်ခဲ၍ပပစိတ်သာမိငါကားယံပြုအံဤသို့အကျမ်းရှိပြီးလေအရောဤပုံနာအမှုပြုသောတိုင်းနာပြည်သူတို့မင်္ဂလာဥယျာဉ်အတွင်းမဝင်းမီကျေသေးမဝင်းမီသေးကျေသေး၍သူရောလျောက်ပါရရ၌သွားရောက်ပုံအောင်နေထိုင်ခဲ့ပါသည်အရောဤပုံနာဒီလီများစွာသောမင်းမရိတာဂျာယာ၏မင်္ဂလာဥယျာဉ်အတွင်းဝင်ရောက်ပြီးလဲမင်္ဂလာကြောက်ဖြာ၌အလောင်းတော်အရိဏမမင်းသားကျင့်ဆက်တော်မူလို့ဒီဝင်မြင်လိုက်၍ဒုရိယလာမျိုးတို့ကိုတီးမြှောက်တီးမှုစေခဲ့ပါသည်ဒုရိယသာလို့ဖြင့်အလောင်းတော်အရိဏမမင်းသားနှုတ်ကြ၍ဟုတ်ပဲဤပဲလှဲ့တော်မူခြင်းနဲ့တခဏများလျှောက်ဆက်တော်မူရာမှထတော်မူပြီးသကားလရောက်ပြာဤလည်းထဝယ်ဖွဲ့ခွေးဆန်းနေတော်မူလပါသည်ထိုအခါပရောဟိတ်ကုန်လာကဥထိတ်ဝယ်လက်အုံမိုး၍ရိဇံတိဒေဝပါပုလာတိဒေဝသမုဒိနာဩမင်းယဒေအရှင်မင်းရာရဇမင်းဖြစ်သည်ပါပုလာတိဆက်ရောက်ပါသည်ဖုရားဤသို့လျှောက်ထားသည်တွင်ဖုရားအလောင်းအရိန္ဒမမင်းသားကကိဉ္အဘုဒ္ဓကံရာဇကုလံအာစရိယဆရာပရောဟိရာဇကုလံမင်းအင်းဒီအဘုဒ္ဓကံကိဉ္သာသမီးမရှိသလောဤသို့မင်းများသောအခံပရောဟိတ်ဘုန်းသားကဧဝံပန္တိဧဝံတိကမမှုတိနာဩမေမြခီမေနံဝေဆက်ခံမြတာသမိမရှိဧကံမှန်ပါသည်ဖျားဟုလျောက်ထားလတ်သောအခါဒေနဟိတာတု
့တပြည်ကကောင်းကြီးဝန်ခံ၍မိုးတပြည်ကကောင်းကြီးဟုဝန်ခံတော်မူခဲ့ပါသည်အလောင်းတော်ကိုထုံမင်္ဂလာကြောက်ဖြာတဲ့၌ပင်လင်အဘိဓိပင်ချ၍နန်းတော်သို့ဆောင်ရွက်ကြပါသည်အလောင်းတော်ရုံးကမင်းသားဒီလီများစွာသောမိအချာရန်ဖြင့်မိုးရွာဥယျာဉ်မှထွက်၍မြို့ကိုလက်ရာရည်လှည့်ပြီးလည်းနန်းသိမ့်မဲ့သဘင်ရင်တော်မူခဲ့ပါသည်စီစိန်ဥစ္စာကြီးကျယ်ခမ်းနားလှသည့်အတွက်လေသမီးချင်းဖြစ်သောသောနကသရုသားကိုအမတ်မရဘဲရှိခဲ့ပါသည်အလောင်းတော်ရုံးကမင်းသားဗာရမတိနန်းတော်ထွန်းကိုရောက်သောအခါကာလ၌ဘရောဤသာသောလောကလူလင်သည်ပုံကွယ်ရာမှထွက်ခဲ့ပြီးလေအလောင်းတော်ထိုင်သောကြောက်ဖြား၌ထက်ဝဲဖွဲ့ခွေထိုင်လို့လာသောအခါမင်္ဂလာအင်းကြီးမင်းမအင်းကြီးရွတ်ရော်တခုသောလကသရုသာဤရှိမောက်သို့ကျွေးကြလာသည်ကိုမြင်လိုက်ရကယထေဝေတံတထမမပိတရိရံသရံပတဝပတိတိဧတံယထာဤမင်္ဂလာဥယျံအတွင်းအင်းချင်းရွယ်ရောကဲ့သို့တထထုအတုမမပိလာဤလေတရိရံဤခန္ဓာကိုယ်သည်သရံဥချင်းကိုပတဝရောက်သည်ရှိသောပဋိပတိဤဖဲ့ရွယ်အတူကြာရပေလိမ့်မည်ကျွေးရပေလိမ့်မည်ဤသို့စင်ရင်စင်ကနိဗ္ဗာန်ကရံပွားတော်မူကြည်တံကာလအနိစ္စဒုက္ခအနတ္တဘာဝနာတရားပွားများကျိုးကုန်အားထုတ်တော်မူသည်ဖြင့်ထိုကြောက်ဖြာတဲ့မှာပင်ပစ္စေကဗောဓိဉာဏ်ဝထွတ်သို့ရောက်တော်မူခဲ့ပါသည်ပစ္စေကဗုဒ္ဓဖြစ်တော်မူလပန်သည်ပစ္စေကဗုဒ္ဓဖြစ်သည်နှင့်တပြိုင်နက်ထိုသောငကလူလည်းအလူဤအစွန်ပြောက်၍ရှင်ပါသောပရိခရာတို့ဟောသည့်ဆင်းရဲကြီးသာယဟိအစွန်အပြည့်အစုံရောက်ခဲ့ပါသည်ထိုအခါသောငကပစ္စေကဗုဒ္ဓရှင်သူမြတ်သည်နတ္ထိဒါနိကုလဘောမေရှံကအာဒါနိဤဒါနိယခုအခါ၌ကုဏဘောတဖန်ဘဝသိဝဲပတိသန္တိအသစ်တည်နေရခြင်းလေနာထိမရှိတော့ပြီဤသို့ဘဝသုံးပါးဝေယထနှင့်ဝေကံပြဥဒံစကားပြောကြပြီတော့အခါကောင်းဝင်ခရီးဖြင့်နန္ဒမူလကလိုင်းကိုကြွသွားတော်မူခဲ့ပါသည်အရိန္ဒမမင်းမယားလေးအနှစ်၄၀ခန့်လွန်ရောက်တော့အခါမှသောနကသမေကြီးကိုအမတ်ရ၍ကဟန်လူခေါ်မိသားရောသောနကောမိလာဤသဟာရောမြေမုတ်အတူတကွကစားတဲ့သမေကြီးဖြစ်သောသောနကောသောနကလူလင်သည်ကဟန်လူခေါ်အဘေအရနိုင်ရနေရှာပါလိမ့်မည်ဤသို့အမတ်ရ၍ထိုထူဤမင်းများမာသောလိတဆုံးတယောက်သောသူကအကျုံးလို့မြင်ခဲ့ပါသည်အကျုံးလို့ကြားခဲ့ပါသည်ဟူ၍သတင်းစကားမကြားရကတနည်းသောအခါဝဲကျုံးမကကြည်ပြီးအဆရှိသောလူဤအချွေအယံပရိသတ်သူဝိညာဉ်လျက်နေရင်ကြည်ညာခံပွဲသဘင်၌အရိန္ဒမအမည်နေရသည်ယောမီအတုယောမီကန္တစီတန်တိကေသုတ်တော်အသုခာထာနေနာမဘောနကောဝတ္တိတိအာသိခိတတိတန္တတတံဒတာမိယောမီသမောဣတောဝါအာရောစေတတိတန္တသာနာယောအကျဉ်သူတိလေးငါအာကန္တစီတစုံတယောက်တော်သူဤတန်တိကေအထံ၌သုတ်တော်တရင်တရင်စကားကြားခဲ့၍အတုကထာနေနာမအေမီရှိသောအရ၌ဘောနကောငါသငယ်ချင်းသောနကဒီဝတတိနေဣတိဤသူအာရောစိတ္တိအာစိတ်ခိတ္တိကြောကြလာညာတန်ကထူသတိစကားကြောကြလာတော်သူအာတတံတရားသောသုလကိုဒတ္တမိပေးပေအာယောအကျဉ်းဒီမိလာအာ
သာမန်ဒီကဘာကိုယ်တိုင်ကိုယ်ကြသုံးကကိုမြင်ခဲ့၏အာရောသစ္စတိလာရောက်လျောက်ထားပြောကြရအောင်တသထူကိုယ်တိုင်ကိုယ်ကြမြင်ခဲ့၍လာရောက်လျောက်ထားပြောကြသောသူအားသာသံတထောင်သောသုလကိုဓကမိပေးပေအောင်ဤသို့အကြောင်းရှိပြီလင်နိုင်ရင်ရင်မိသားကားသဖြင့်၌ပင်လင်တခုသောဥဒ္ဒံဂါထာဂိတိဂါထာကိုစီရင်ထိုနိုင်ရင်အစီအဝေး၌ပင်လင်ကန္တသုံးတော်ဟာသတ္တံသာမိသာသံဓာတုသောနကံကောမိသောနကံေခတိသာယံဘန္တုကိလိတံကန္တသုံးတော်ဟာသတ္တံသာမိသာသံဓာတုသောနကံကောမိသောနကံေခတိသာယံဘန္တုကိလိတံသုတ္တဝါဤအယထာနဝေအရှိဗမေခြင်းကောနကရှိဟူသောသတင်းစကားကိုကြား၍အာရောစင်တတ္တအာစိတ်ခန္ဓာသာလာရောက်လျောက်ထပြောကြသောကတ္တဘေသူအားဟံသာသည်တတံတရားသောသုလကိုဓတမိပေးရပါမည်နည်းဓတုဒိဋ္ဌဝါကိုယ်တိုင်ကိုကြငါသမေခြင်းကောနကကိုမြင်ခဲ့၍အာရောစင်တတ္တငါဓမ္မဤမူဝါဤအရာဝယ်သောနကကိုမြင်ရရပါသည်ဟုလာရောက်လျောက်ထားသောသူအားလာရောက်လျောက်ထားသောကသဘေသူအားသာသံတထောင်သောသုလကိုဓတ္တမိပေးရပါ၏။ဘောဘေသူသည်မူလပန္တုကိလိတံဝေစဉ်ကာလအတူတကွမြင်မှုဝဇာပဲဖြစ်သောသောနကံသာယံသောနကမြည်လင်းကတငယ်ချင်းကိုအခါတိလာရောက်လျောက်ထားပြောကြပါလိမ့်မည်နီဤသို့မင်္ဂလာဂီတိဂါထာကိုရွတ်ဆိုလက်သည်တို့ဤသခြင်းကပြည့်ရှင်မင်းကြီးအလုံးမြတ်တဲ့အသောသခြင်းဖြစ်သည်ဟု၍နန္ဒုံဘူတို့မှာအစတိုင်းရပြည်သူဘူလူတို့အစစ်စစ်ထိုမင်္ဂလာသခြင်းဘူလူတိုင်းလူတိုင်းနှုတ်ကြမှတဖွားဖွားရွတ်ဆိုခဲ့ကြပါသည်ဤမိဂရိဏမမင်းအနည်း50လုံးရောက်၍သာရောသမီးတော်ပေါင်းရောင်ရစွာထွန်းလာခဲ့ပါသည်အကြီးဆုံးသောသာရောကဒီကဟုအမည်ရှိခဲ့ပါသည်အနည်း50လုံးရောက်၍အရိန္ဒမမင်းတိုးထွက်ခြင်းကိုရောက်သောကာလဝေကလေးချင်းဖြစ်သောသောနကပိစိကဗုဒ္ဓရှင်သူမြတ်စီရင်စဉ်းစားမိသည်ကအရိဏမရာဇာမန္တတုကမောအန္တထကန္တဝါကာမေသူအာဒီနဝိခမေသာနိသန္တံကတိတဝါသဗ္ဗေသနာကာရံကရောမိအရိဏမရာဇာအရိဏမမင်းမယတိမင်္ဂကုတတုကမောဖူးမြေခြင်းလာလူရှိလာရှာခြင်းဤအဟံဝတိတတ္ထသဝရိနမမေဝထံတို့ကန္တဝါသာသွားရောက်၍ကာမိတုကာမဂုဏ်တို့၌အာရိနောအပြစ်ကို၎င်းမိခံမီတောထွက်ခြင်း၌အာနိတံသင်္စာအကျိုးကို၎င်းကတိတဝါဟောကြားပြီးတကားလပပိစနာကာရံယဟိပြုအလုံးအကြောင်းကိုကရောမိငါပြုအောင်ဤသို့ကြံစီစဉ်းစားတော်မူ၍ကောင်းကင်ခရီးဖြင့်တကူဖြစ်ကြွတော်မူပြီးခါပါရဏသီမိဤကူရင်အတွက်တကူဖြစ်ကြွရောက်တော်မူပြီးခါပါရဏသီပြီးအရိဏမမိဤကူရင်အတွက်မင်္ဂလာကြောက်ဖြာတဲ့ဝဲကြွားရောက်တဲ့ရင်သုံးလေးရရှိပါသည်ထိုအခိုက်ဥစဉ်၅ခုရှိသောခုနှစ်နှစ်အရွယ်ကလေးတည်းတရားမိခင်ဤစေခိုင်းခြင်းအရာထိုမင်္ဂလာဥရှင်တော်အတွက်လာရောက်ထင်းကိုရင်းကကာသာသုတ္တဝါသတ္တံဓမ္မိသာသံဓတုသောနကံကောမိသောနကမေခတိသာယံပန္တုကိလိတံဤဂိတိဂါထာကပြာသခြင်းကိုထပ်ခါတလဲလဲရွတ်ဆိုလက်ပြီးတော်သောနကပိစိကဗုဒ္ဓရှင်သူမြတ်ကထိုခုနှစ်ရွယ်ကလေးငယ်ကိုမိမိထမ်းမှခ
ဩယူတော်မူပြီးသကားလကုမာရကဒုအင်းယံအာဃာယိတဝဧကမေဝဂီတံဂါယတိကုမာရကခွန်နှစ်အရွယ်စငယ်လေးဒုံဒုံဤအင်းယံတပါးသောသချင်းကိုအာဃာယိတဝမသိဆိုဘဲဧကမေဝဂီတံတခုသောဤသချင်းကိုသာလင်ဂါယတိသည်ဆိုပြီးကိအင်းယံသာနာတိအင်းယံဤသချင်းမှာတပါးသောသချင်းကိုနာသနာသိကိအမောင်မသိသလားဤသို့မင်းများသောအခါခွန်မနစ်အရွယ်သမီးကသာနာမိဗန္ဒီအမကံပန္နာရိယောဣဒံမိဝတိယံတသမာနံကုလကုလံကာယာမိဗန္ဒီရှင်ဘုရားအင်းယံတပါးသောတချို့ဟံတပိရောတိသာနာမိသိပါဤဖေယပန္နာထိုသို့ပင်ပညာသောလေအမကံတပိရောတို့ဤရေယောပြည့်ရှင်မိမိသည်ဣဒံေဝဂိတံဤတခြင်းကိုသာလင်ပြယံချင်းမြတ်လို့တော်မူအပ်ပါ၏။တန်တမာထိုကြောင့်လံထိုတခြင်းကိုပုလပုလံဖန်မှန်ထထ။ဂာယမိဖရကပိသီဆိုပါသည်ဖရာဟု။ပြန်ကြလျောက်ထားလတ်တော်အခါဝေါမကပိစေကဗုဒ္ဓအရှင်သူမြတ်ကဧတတပါဏတိဂိတတပတိဂိတံခာယံတော်ကောစီဒိဋ္ဌပုဗ္ဗောကုမာရကသမေဒေသူမီဧတတဂိတတဤဖြင့်မင်းလျာအနှစ်သက်တော်မူသောသချင်းဤတတိဂိတံအတုအပြောင်းအဖြစ်ဖြစ်သောသချင်းကိုခာယံတော်သိဆိုသောကောစီဒီဇုံတရားတော်သူကိုဒိဋ္ဌပုဗ္ဗောမြအဖူကြည်တော်ဤသို့မင်းမြန်ဒီတွင်ခွန်ရနှင့်အယောသမေကနဒိဋ္ဌပုဗ္ဗောဗန္ဒီတပည့်တော်မမြင်ရဘူးဘာဖြစ်ရလျောက်ထားလက်သေးတော်အဟံတံဒိက္ခပိတာမိသခိတတိရိယောတန္တိကံကံတဝပတိဂီတံဃာယိတုကုမာရကသမေအဟံဃာတိတံတေကိုပတိဂီတံအဖြေအတုအပြံဖြစ်သောသခြင်းကိုဒိက္ခပိတာမိပေးကြ၍ပေးပါရင်ရောပြည့်ရှင်မြင့်ဤတန်ဒီကံထမ်းလို့ကံတဝါသွားရောက်ပြီပတိဂီတံအတုအပြောင်းအဖြစ်ဖြစ်သောသခြင်းကိုကာယိတုံပြီဆိုခြင်းလာသက်ခေတတိဆွနိုင်ပါ၏တော်ဤသို့မြင်ရသောအခါအာမဗန္ဒီဆွနိုင်ပါသည်ဖျားဟုလျှောက်ထားဝန်ခံသဖြင့်သောလကပစ္စေကဗုဒ္ဓရှင်သူမြတ်သည်ခွန်နှစ်အရွယ်ဥဇုံငါးခုရှိသောထိုတငယ်အားမေတ္တံကုသဝသတံတိသာတံဓာတုသောလကံအဟံတိသောနကခိသံဃာယံပန္တုကိလိတံဤအဖြစ်အတုဖြစ်သောသချင်းကိုငါထာသချင်းကိုသင်ကြားပြတော်မူကြည့်တကားလဂိသကုမာရကဣမံမတိကိတံနေယသတိင်္ဂါယိရာဇာတိမန္တံဣတရိယံတတိကိန္ဒီဓာရူဟိဝေကိနယာဟိကုမာရကခွန်နှစ်အရွယ်သမီးလေးကိစ္စသွားသည့်ကြီးဤမံပတိကိတဤယခုငါသင်ကြပေးအပ်ပြီးသောအခြေသချင်းတို့ရေယာမင်းကြီးမြင်သတဲ့နကဂါယာဟိသွားရောက်သည်ဆိုလေတော့ရာဇာပြည့်ရှင်လေးဒီတေသအမဟန္တံများစွာသောဣတရိယံစီစဉ်ချမ်းသာကိုတတိပေးပေလတဒေသအဝသိဣဒာရူဟိထင်မှထင်းလို့ဖြင့်ဂိမ့်အပေကျူရှိရနေဝေကိနသိမြစွာယာဟိသွားလေတော်ဤသို့တိုက်တွန်းစကားဘောလကပိစေကဗုဒ္ဓအရှင်သူမြတ်ပြောကြားလတ်သောအခါခွန်နှစ်အရွယ်သူတွင်ကကောင်းပါသည်ဖေယဟုလျောက်ထား၍အတုအဖြေတချို့ရအောင်သင်ကြားပြီးတကားလဗန္ဒီယဝဟောရာဇလောအာနိမိတာဝဣရိဝဟောထာဗန္ဒီယရှင်သူမြတ်ဖေယအာနိပြီတော်ဒီယဝအကျင့်မြတ်လောက်ရာဇလောပြည့်ရှင်မင်းကြီးကိုအာနိမိသင်ခေါ်ခဲ့ပါဥဟံတာဝထိုရလောက်ဣရိဝဤရနိုင်ပင်လေဟောထာဖြစ်တော်မူရှိတော်မူကြပါကုန်ဤသို့တောင်းတစကားလျောက်ထား၍မိခင်ထိုင်မှအမြဲကွာရောက်ပြီလေအမခိတ်ပံမံနာပိတဝါလင်္ကရောထဣဇာတံဒလိဓာဘာဝတောမောစိတာမိအန္တမူမိသခင်ကျေးဇူးရှင်မလာကိုနာပိတဝါရေချိုးပြီး
ခိတ်ပန်းလုံးလည်းကအလင်္ကရောထတန်းစာဖြင့်ဆင်းပေးကြကုန်အလင်္ကရောထတန်းစာဆင်းပေးကြကုန်ဣဇာယနေ့အဟံရကျင်းလို့ဒီတန်းမင်းမိသခင်ကျေးဇူးရှင်ကိုဒလိဒဘာဝတော်ဆင်းရဲသာဤအဖြစ်မှမောစေသာမိလူစီပါဤသို့ပြောကြ၏ရေချိုးအဝတ်တရားဆင်းကြည့်သကားလားနန္ဒတကားဝတို့စင်ရွာသွားရောက်ကြည့်လင်အေရတော်ဝါရိကဤကောကုမာရကောဒုမုဟိတတိမတိကိတံဃာယိတ်သာမိတိအာကန္တဝါဒွားရိတိတောတိရေယောအာရောစေဟိအေရတော်ဝါရိကအရှင်တကားမူဤကောကုမာရကောသမေတယောက်တိဒုမုဟိပြည့်ရှင်မင်းကြီးတို့နဲ့တတိန်တော်ကပတိဂီတံအဖြေအတုံဖြစ်သောတချင်းကိုကာယိတာမိသည်ဆိုဟာဣတိဤသို့ပြော၏အာရံတော်လာရောက်ကြည့်လင်တော်ရီနန္ဒတော်က၌ချီတော်ယက်တည်နေပါသဖြင့်ဣတိဤသို့ရေရောပြည့်ရှင်မင်းကြီးအားအာရောစေဟိလျှောက်ထားပေးပါဤသို့တောင်းမင်္ဂသီရွန်တရားမူ၏လင်းရွယ်စွာသွားရောက်၏အရိမမမင်းကြီးအားကြားလျှောက်ခဲ့ပါသည်အရိဏမမင်းမယားဒီလီအာဂိသတုလာစီလို့ဟုဖွင့်ပြုပြီလေမိမိထမ်းလောက်ရောက်ရှိလာသောခွန်းလည်းနှင့်အရွယ်ထိုးသူငယ်ကိုဓာတဒုံမယသတိပတိကိတံခာယိတတိဓာတချစ်သာဒုံဒုံမယလာနှင့်တတိလကပတိကိတံအဖြစ်အတုံဖြစ်သောတခြင်းကိုခာယိတတိသီဆိုအပ်လောဤသို့မူလသောအခါခွန်းနှင့်အရွယ်သမီးကအာမဒေဝဒေဝသမုဒိနာဩမင်းမြအာမကာယိတ်သာမိအမိန့်တော်တိုင်ပြီဆိုပါအဖေရဤသို့လျှောက်ထားလက်သည်တော်ဒေနဟိကာယတုဒေနဤသို့တပြီကာကာယတုသီဆိုလောအမိန့်တော်ရှိလက်သောအခါခွန်းမင်းရဲ့အရွယ်သမီးကဒေဝဣမသမိန်ဌာနိနာကာယမိဒေဝပြည့်ရှင်မင်းဤမသမိန်ဌာနိဤရရ၌နာကာယမိမသိဆိုပါငရိပန္နပိရိသရာပိတဝါမာသနံတန်နိပါဒပိဋ္ဌပန္နစေစေတောကနဂရီမြို့တော်အတွင်း၌ပိရိသရာပိတဝါစီလီစီမာသနာလူမြအပေါင်းကိုသန္နိပါဒပိဋ္ဌစီဝေစေတော်မူကြပါကုန်မဟာသနမေစီလူမြအလဲ၌ကာယိတာမိအကျွန်းလုပ်ပြီးဆိုပါဤသို့ရိုးရိုးသောစကားလျှောက်ထားလက်သည်တော်အရိင္မမင်းမယားလိခွန်းနှင့်အရွယ်ထိုးသည်ပြောဆိုတိုင်းစီမံ၍တစားဆင်အပ်သောမန္တဝေပလင်းဤအလဲ၌တိုင်းကပြည်သူပေါ်လူတို့ချမ်းလန်းချမ်းရလျက်နေထိုင်ဝမှုကြည့်လင်ထိုးသည်အာလိသွင့်တယ်လျောက်ပတ်သောနေရာကိုပြည့်၍ဣဒာနိတဝဂိတံကာယတုကုမာရကသငယ်အတ္တပိစ္ဆတုမနောက်၌အာဟံအကျွန်းလုပ်သည်ပတိဂီတံအဖြစ်အတုံဖြစ်သောသခြင်းကိုကာယိတာမိလျောက်ဆိုပြီးဆိုပါအဖေယဤသို့လျောက်ထားသောအခါအရိဏမမင်းမယားသည်ရှေးဥစွာတချို့အခါကိုရွတ်ဆိုတော်မူလျာကကန္တာသုတ်တဝါတတံတမိသာတံဓာတုသောနကံကိုယ်မူသောနကမေခာတိသာယံပန္တုကိလိတံဘုံတော်တိုင်းသာကြည့်သူအိုဘူလူအပေါင်းတို့သုတ်တဝါဤမယာဤဌာနဝဲငါသမေခြင်းကိုနကရှိဟုသောသတင်းကိုကြား၍အာရောစင်တက္ကလာဤဓမ္မောက်လာရောက်လျောက်ထားပြီသောကာသပေသူဟာတတန်းတရားသောသုလကိုဓတ်တာမိငါပြရပါအနိဓာတုဒီသဝကိုယ်တိုင်ကိုကြသောနကကိုမြင်ခဲ့၍အာရောစင်တသာလထမောက်လာရောက်လျောက်ထားသောကန္တာဘေသူအားသဟဇံတထောင်သောသုလကိုဓာတာမိပြရပါဟန်၏ကိုမြီအကိုအဘေမြီသောသူသည်မေလဟ
ပန်သူကီလီတံဝေစီကသအတူတကွအမည်မုံကစားပဲဖြစ်သောသောနကံကာယံကောနကံဤလေးကတငယ်ချင်းကိုအခါသိလာရောက်လျောက်တာပြောကြပါလိမ့်မည်နီဤသို့အခန်းတစ်ချင်းကိုအရိန်မမင်းရွတ်ဆိုသောအခါခုနှစ်အရွယ်တငယ်ကမေချောင်းသုတ်တော်တတံတိအစရှိသောအတုအပြံအဖြေတစ်ချင်းယူဆိုသည့်အကြောင်းကိုဘုရားသခင်ယူကအထပြဝိမာနဝကောတရောပင်စသုလကောမေရှံသုတ္တဝါသတံတိသာသံတထုသောနကံအဟံတိသောနကခိတံသာယံပန္သူကိလိတံဤအတုအဖြေတစ်ချင်းကသာကိုလျောက်ဆိုခဲ့ပါသည်ဤအဖြေတုအဖြေတခြင်းလာတာလျောက်ဆိုကြောင့်ဘုရားသခင်ဟောကြားတော်မူခဲ့ပါသည်ဘိက္ခုရဟန်းတို့များအိုချစ်သားတို့အထထူတို့အရိန္ဒမမင်းတခြင်းအခေါင်းကိုယူဆိုပြီးသောအခါကာလ၌မာနဝကောလူလင်းဖြစ်သောပင်စသူလကောဥဇုငါခုရှိသောဒါရောကလေးငယ်သည်အဖျားဝိအတုအပြောင်းအဖြေဖြစ်သောသခြင်းစကားကိုလျောက်ထားပြောဆိုခဲ့လေပြီ။ဒေဝသမုဒ္ဒိနာအိုမင်းမြတ်သုတ်တော်ဤနေရာဤဌာနဝေသောနကရှိသည်ဟုသောသတင်းစကားအကြား၍အာရောစင်တသလာရောက်လျောက်ထားသောသူအားတတံတရားသောသူကိုစေတေးသည့်အကြိတ်ပြီးတော်မူလိုသည်ဖြစ်အားမေရှံရကျွန်းလောက်ကဒိဟိပြီးတော်မူလောဓာတုဒိတ်တော်ကိုယ်တိုင်ကိုကြဘောလကကိုမြင်ခဲ့၍အာရုံစင်တတ်တာလျောက်ထားသောသူဟာသဟသံတထောင်လုံးသုလကုစေဓာတုကံမောအကြေပြေးပြီးခြင်းလာလူရှိညာမေအကျုံးလို့အားမေရှာကကျုံးလို့အားသဟသံအထောင်လုံးသုလကုဒီပြီးတော်မူပါလော့အဟာရကျုံးလို့ဒီဒီအရှင်အားပန္တုကိလိတံလေစဉ်ကာလအတူတကွမြေမှုဝဇပဲဖြစ်သောသောနကံသာယံသောနကံဤလေးဝရှိမင်းဤတငယ်ချင်းကိုအခိတ်သံလျောက်ထားပြောကြပါအောင်ဖေဟာဤသို့လျောက်ထားသောအခါရိန္ဒမမင်းမယားကကတမသမုသောသရာပတိရထေသူမိကလေးသူစကတ္တသောနကံမတေခိအန္တသောနကမတ္တခိတမိအခာယိပုစီတော်ဤကားသာဖြင့်အဘေသနဘုအဘေတိုင်းအဘေနိဂုံလို၌အမောင်မီငါဤတငယ်ချင်းသောနကကိုမြင်ခဲ့သည်နိငါမိအသောအမောင်မီအဖြေစကားအမှန်တရားရောက်ထားသောဟူ၍အမိန်တော်မြတ်မှတ်လတ်သောအခါခုနှစ်နှစ်အရွယ်သူတငယ်ကတဝေဝဒေဝဝီစီတေတဝေဝညာနာဘူမိယံဥဇုဝံကာမသာလာနိရောဘာသာမနောဓမ္မဒိဋ္ဌံတိမေကသမနာရမအိယယအနိတိတာဧသံမူလမိသောလကောဇာယတိအနုပါဒနောဥပါဒာနိသူလောကေသူဒေရှမာနိသူနိဗ္ဗုတောဤကဲ့သို့ဖြေကြလေသည်ဒေဝသမုဒ္ဒိနာအိုမင်းမြတ်တဝေဝရှင်မြတ်ဤသာလင်ဝိစီတေနိုင်ငံတော်အတွင်း၌တဝေဝရှင်မြတ်ဤသာလင်ဩညာနာဘူမိယမင်္ဂလာဥယင်တော်အတွင်း၌ဥစုဝံသာဖြောင့်မတ်သောပင်စီရှိကုန်သောမနောရမစေနှလုံးရှင်ပြုံးဝေလျောစေတကုန်သောမိလိုဘာသာစုံမျိုးသောအယောင်ရှိကြကုန်သောမေဃသမနာမုဒိယအစင်းနှင့်သူတို့အစင်းရှိရကုန်မည်သောရမမွေလျောပွဲရှိကုန်သောအင်းညနေပိတာအချင်းရင်းအခက်အလက်ရှဲ့ယူရှဲ့ယူမှီ၍မှီ၍တည်ကြကုန်သောမဟာသာလာသစ်ပင်ကြီးတို့သည်ဒိဋ္ဌံတိတည်ရှိကြပါကုန်၏ဒေသံသူသစ်ပင်ကြီးတို့၏မူလမှီအရင်၌သောနကောအရှင်ဤငယ်ချင်းသောနကပိစိကဗုဒ္ဓရှင်သူမြတ်သည်ဒေသံသူသစ်ပင်တို့၏မူလမိအရင်၌သောနကောအရှင်ဤငယ်ချင်းပိစိကဗုဒ္ဓသောနကအရှင်သူမြတ်သည်ဥပါဒာနိသူလောကေသူဥပါဒံတရားစ
ဆွဲလန်းအားကြီးသောလူတို့၌အနုပါဒနောဥပါဒံတရားဆွဲလန်းခြင်းအလင်းကင်းတော်မူသည်ဖြစ်၍၎င်းဒေရှာမဏိသူယာဂတိမိ၁၇ပြီးတို့ညီညီပြောင်ပြောင်တန်းလောင်းရသောလူအပေါင်းတို့၌မိဘတော်ယာဂတိဟူကိလေသာမိဘခသိင်းငြိမ်းတော်မူသည်ဖြစ်၍၎င်းဇာယတိအာရမဏုပနိဒါနသံလက္ခဏုပနိဒါနသံဤနတံကိုဝန်ဆောင်ခံစား၍ချမ်းသာစွာသရင်ကုန်နေထိုင်ဆဲရှိတော်မူပါ၏ဖေဟာဤသို့လျောက်ထားလက်ပြီးတော့အရိဏမမင်းကြီးအားဒီလိရှင်ယထရှင်ဒီအဖြစ်လေးပါသောစေအင်္ဂါနှင့်တကားသောနကပိစီကဗုဒ္ဓအရှင်မြတ်ရှိရာရတုရှိရာမေလာဥယျာဉ်သို့တွားရောက်၍အရှင်သောနကပိစီကဗုဒ္ဓနှင့်တွေ့ဆုံသည့်အကြောင်းကိုဘုရားသဗ္ဗေညုကသဒ္ဒောစရာဇာပါယသည့်သေနာယသတုရင်ကြီးဟာကာရပိတဝသမောင်းကံအကဘာယိနာသောနကောဥရဏဘူမိန်ကံတဝါနာဝိသရံသောဗျာဝနိအာသီနံသောနကံတက္ခိတေရှမာနိတုနိဗ္ဗူတံဟူ၍ဘုရားသဗ္ဗညု၎င်းထာဝေါ်ကြတော်မူခဲ့ပါသည်ဘိက္ခုယန္တုမြတ်ဥစ္စေသာတို့တရောထူဝကား၌သောရဇထူဝရိနမမင်းနရသည်သတုရိကိယာဆင်းယထခြေသည်အဖြစ်လေးပါးသောအင်္ဂါရှိသောသေနာယစစ်တဖြစ်မေကံခရီးကိုသမန်းကြီးရအောင်ကာရပိတဝါပြုစီ၍ပါရသိသွားခဲ့လေပြီရေနာကျေရ၌သောနကောသောနကပိစိကဗုဒ္ဓရှင်သူမြတ်ရှိဒေနထုသောနကပိစိကဗုဒ္ဓရှိရာရသို့အကမသွားခဲ့လေပြီဩရနာဘူမူမူလာဥယျံတော်သို့ကံတဝါသွားရောက်ပြီးသကာလမြာဝနီကျေပြန်သောဥယျံတော်အတွင်း၌ဝိဇရံတော်ထုမရှိမှကျစားလှိလိသွားတော်မူလက်သည်ရှိတော်ဒေရှမာနီတုယာဂတိမိ၁၇ပြီးတို့တညီညီပြောင်ပြောင်တောက်လောင်း၍နေကြသောလူတို့၌မိဘတောင်းကိလေသာဟုမိဘခတ်သိမိအေတော်မူကြည့်သည်ဖြစ်၍အာတိနံသဝေသာဃာချမ်းသာစွာနေလိရှိတော်သောနကံသောနကရှင်ပိစိကဗုဒ္ဓသခင်ကိုအတ္တခိပဲပင်မှမြင်ခဲ့လေသည်အရိယမမင်းမယာသည်သောနကပိစိကဗုဒ္ဓရှင်သူမြတ်ကိုဖုန်မြင်ရသောအခါအရှင်သူမြတ်ကိုဝတ်သားယူကြိုးရှိခိုးခြင်းအမှုမပြုဘဲလျက်လျင်သင်လျောက်ပညာကဒီလက်၍သောနကပိစိကဗုဒ္ဓရှင်သူမြတ်ကိုကပနအထီးကြောင့်စည်ရသာကပဟူသောဝါဒဖြင့်ကရေရှုံချလိုရကကပနဝဒယံဘိက္ခုမိန်သောသင်္ဃာတိပါရုတော်အမတိကောအပိတိကောဒုက္ခသောဒုက္ခမူလသမိဇာယတိဘုန်းတော်အချင်းတို့ယံဘိက္ခုဤယဟံတိမုံတော်ဥပ္ပီတိဖြစ်၍သင်္ဃာတိပါရုတော်အထထချုပ်အပ်သောအဝတ်ကိုဝေယုံဖြစ်၍အမတိကောအမိလေးမရှိပဲအပိတိကောအဖလေးမရှိပဲဒုက္ခမူလသမိသိပိယိ၌ဇာယတိကျမ်းမိန်ကနေလေအယံဘိက္ခုဤယာနိကပနောဝဒအထီးကျံကပစေသာပိသာလပိသာတကဤသို့အထီးကျံစေသာကပ္ပဟူ၍ကဲ့ရဲ့ရှုံချစကားပြောကြားလာသောအခါသောငကပိစိကဗုဒ္ဓရှင်သူမြတ်ကမလေးကတရားကိုနာမကားရဖြင့်တွေ့သည့်သိမြင်သောသူအားအထီးကျောင်းကပ္ပဟူ၍မဆိုတတ်ကြောင်းသူတော်တရားပေးရှားပြီတကားလားဒုစီရိုက်ခြေပါအကုသိုလ်တရားကိုလိုက်စားသောသူမှလာလျက်အထီးကျောင်းကပ္ပဖြစ်ကြောင်းရှိစေတော်မူလို့ဒီအတွက်နရသကပနောဟောတိဓမ္မကာယိနဖတယံအစရှိသောတက္ကသဝတ်ကိုမိစေတော်မူခဲ့ကြောင်းဂါထာဝတ်ထပ်လောင်း၏ဘုရားသဗ္ဗညုက
ဒီမှာဝကြံဒီသာမေတ္တဝါသောငောဧတတပြဝိနရဇကပနောဟောတိဓမ္မံကာယေနဖတယံဘိက္ခူရဟန်းတို့များဥစ္စာတို့ဣမံဝကြံဤအရိနမမင်းနိယရစ္စေစွာပြောကြားသည်ဤကပ္ပအထီးကျောင်းဟူသောစကားကိုမိသာမေတ္တဝါကြားနာတော်မူရ၍သောနကောသောနကသခင်ပစ္စေကဗုဒ္ဓရှင်သည်ဤတောင်ဤစကားကိုအပြာဝိပြန်ကြားပြောဆိုခဲ့လေပြီ။နရဇာကပနောဟောတိဓမ္မံကာယေနဖတယံ။ရာဇတိရှင်မင်းကြီးယောအကျဉ်သူသည်ဓမ္မံမလေးပါးတရားကိုကာယေနနာမကာယဖြင့်ဖတယံဖတယံတို့နေရှိသည်မြတွေ့ထိပ်သိမြင်ရွေးလို့ရပြီ။သာတော်တို့မလေးပါးကိုနာမကာယဖြင့်ဖတယံဖတယံတို့တွေ့ထိပ်ရွေးလို့ရ၏။သောထိုးပုဂ္ဂိုလ်သည်ကပ္ပနောအထီးကျန်သောသူသည်နာဟောသည်မဖြစ်နိုင်။ယောသာဓမ္မနိရံကတ္တဝါအာဓမ္မမနုဝတ္တတိ။သဓမ္မကပ္ပနောဟောတိပါပောပါပပရာယနောမဟာရာဇမြတ်သောမင်းကြီးရောစာအကျဉ်သူဒီကဓမ္မံသူစီရိုက်ဆေဘကုသိုလ်တရားကိုနေရန်ကတ္တဝါပေရှား၍အဓမ္မံသူစီရိုက်ဆေဘမကောင်းမှုအကုသိုလ်တရားကိုအနုဝတ္တိမေ့ရှိသည်များအစင်းလေးဆိုင်လိုက်၍လိုက်၍ရှင်းကြံ၏ရာဇပြည့်ရှင်မင်းကြီးသတ်တော်ထူသူသည်ပါပေါ်ကိုရင်းကယုံမာသည်ဖြစ်၍ပါပပရာယနောယုံမသောသူတို့၏လဲလျောင်းပိုးအောင်အားထားရခြင်းဖြစ်၏ကပ္ပနောအထီးကျောင်းကပ္ပဆင်းရဲသာသည်ဟောသည့်ဖြစ်ပေတော့၏ဤသို့သောနကပစ္စေကဗုဒ္ဓရှင်သူမြတ်အရိန္ဒမမင်းနိယအားဒုစီရိုက်ဆေဘသင်တို့လိုမကောင်းမှုအကုသိုလ်တရားလိုက်စားသောသူမှသာကပ္ပနအထီးကျောင်းဆင်းရဲသာကပ္ပဖြစ်ကြောင်းပေရေစကားမိစေတော်မူလပါတော်လိမကြခြင်းအောင်ဆောင်၍ထိုအရိန္ဒမမင်းကြီးရသည်သောနကပစ္စေကဗုဒ္ဓရှင်သူမြတ်နှင့်အစိအစပဋိသန္ဓရစကားပြောကြလိုသည့်အတွေ့အရိန္ဒမောတိမေနမင်္ဂတိရာဇာတိမံဝိတုခိစီဘောတောသုခတေယဣဒပတ္တတာသောနကသောနကသောနကမိတော်ရှိသောပစ္စေကဗုဒ္ဓအရှင်ဖေယမေကျွန်လို့ဤနာမမည်ကအရိန္ဒမောတိအရိန္ဒမောနာမအရိန္ဒမမည်ပါ၏မံဝကျွန်တို့ကိုကာတိရာဇာတိကာတိတန်ရှင်တို့မင်းတရားဟု၍ဝိဓုလူခသိန်းတို့သိကြပါကုန်ဣဒာဤအရတ်တို့ပတ္တတရောက်ဆိုင်လာပေသောဘောတော်အရှင်ဖေယအာဒုက္ခတရားချမ်းသာစွာဤရခြင်းသည်ကိစီအသူနိဟောတိဖြစ်ပါ၏လားဖေဟာဤသို့ပฏิသန္ဓရစကားအရိန္ဒမမင်းနိယမင်းမြတ်လျောက်သားသောအခါသောနကပစ္စေကဗုဒ္ဓရှင်သူမြတ်ကမဟာရာဇနကေဝလံဣဒေဝနကေဝလံဣဒဣညတရာဘိဝတံတတမိအဒုက္ခနာမနတိမဟာရာဇမြတ်သောမင်းကြီးကေဝလံသက်သက်ဣဒာဣဒေဝရေရ၌သာလင်နာမဟုတ်သည်အိညတရာပိတပါသောအရာ၌လေဝတန်တတနေရသောမင်းငါအာဒုက္ခနာမမချမ်းသာသောမည်သည်နတ်ထိပ်မရှိဤသို့စကားဥပလင်ခား၍သမဏဗန္ဒရတရားတို့ကိုဖော်ပြသောဂါထာရှိပါတို့ဖြင့်အရိန္ဒမမင်းကြီးအားဟောကြားတော်မူခဲ့ပါသည်သဒ္ဓါပိဗန္ဒရမာဒနကအနာဂါရတဘိက္ခုနောနတိသံကုဋ္ဌိဩပင်တိနကုံမေနကလောပိယံပရနိဋ္ဌိတမေသာနာတိနာယပင်တိသုဘဒာမဟာရာဇမြတ်သောမင်းကြီးအဒနကကိုပိုင်ဥစ္စာမရှိသောအနာဂါရတကိုပိုင်အင်းမရှိသောဘိက္ခုနောယဟာသဒ္ဓါပိနိယောညီမခသိလောအခါကာလ၌လေဗန္ဒရံကောင်းမြတ်မင်္ဂလာချမ်းသာသည့်ဟောတိဖြစ်ပေတော့၏
ေတံတို့အိမ်မရှိဥစ္စာမရှိသောယဟန်တော်ရှင်မြတ်တို့အားတဏ္ဍဉာဏီဥစ္စာစဘာတို့ကိုကိုထေကြည်ကြ၌နာဩပင်တိလူများကဲ့သို့မထားကြကုန်ဂုံပိန်ဩစရိနိုင်နာဩပင်တိမထားကြကုန်ကလောပိယံရှင်းနေနိုင်နာဩပင်တိမထားကြကုန်ပရနိဋ္ဌိတံသူတော်တို့အိမ်၌အသင့်ကျက်ပြီးဖြစ်သောဆွမ်းကိုဧသာနာရိယာတို့၏ရှာမိခြင်းဖြင့်ရှာမိတော်မူကြကုန်သည်ဖြစ်၏သုဘတာကောင်းရသောအကျင့်ရှိကုန်သောယဟန်တော်တို့သည်ဒေနအထုဆုံးခံ၍ရသောဆွမ်းဖြင့်ရာပင်တည်မြတ်ကြပေကုန်၏ဒုတိယံဘိဗန္ဒရာမဒနာကအနာဂါရကဘိက္ခုနောအနဝဇာပိန်သောဗုဒ္ဓဘောအနဝဇာပိန်သောဗုဒ္ဓဘောနသကောစုပရောတတိမဟာရဇမြတ်သောမင်းကြီးဘိက္ခုနာယဟန်တော်သူမြတ်သည်အနဝိဇ္ဇပိရောအနိဒန25ပါမိစ္ဆာဇီဝတရားတို့ကိုရှောင်ရှား၍ရလာသောအခါပိစ္ဆဝကနာတိအတဖြင့်အပြစ်လွတ်သောဆောင်းကိုဘုဒ္ဓဘောစာသွင်းရ၏ဒေနထုသောအပြစ်လွတ်သောဆောင်းကိုစာသွင်းရသဖြင့်ကိုယ်စီတုံးတစ်ခုသောကိလေသာများအသာတို့ရာနာသဥပါရောတတိနှိမ့်လိမနှိမ့်ဆက်မဟာရဇမြတ်သောမင်းကြီးဧတံဤသို့အနေသနာ20တပါးမိစ္ဆာဇီဝတရားတို့ကိုရှောင်ရှား၍ရှာမိရရှိလာသောအခါပစ္စဝခဏတည်းအပြစ်မရှိသောဆုံးလို့စားရခြင်းသည်အရဏသာကိုးပိုင်ဥစ္စာစလားမရှိသောအနာဂါရသာကိုးပိုင်အိမ်မရှိသောဘေကုရောယဟိဒုတိယံပြိနှခုလောက်လေးဖြစ်သောဗန္တရံကောင်းမြတ်ချမ်းသာမင်္ဂလာတရားပါပေသည်တတိယံပြိဗန္တရမရဏသအနာဂါရသဘေကုရောမေကုတောပိန်သောဘုဒ္ဓဘောနာသကောစုပါရောတတိမဟာရဇမြတ်သောမင်းကြီးဘေကုလာယဟံကောင်းယဟံယတိမေကုတောပိစ္ဆဝကနာတိနှဖြင့်ရင်းအေးလေးဖြစ်သောနေဘူတော်မိမိကိုယ်တိုင်ကအာသောခတ်သိမ့်ကင်းကြီးသည်ဖြစ်တဏှာဤကျွံဖြစ်မှလွံ့မြောက်ရကငြိမ်းငြိမ်းပြီဖြစ်သောဘောဇဉ်ကိုပင်သောဆုံးမူဘုဒ္ဓဘောစာသွင်းရပေ၏ဒေနအထူးသူစာသွင်းရသည်ဖြင့်ကောစီဤသုံးတစ်ခုသောကိလေသာမျှနတ်သာဥပါရောတတိအနှိမ့်ဆက်လေးမခံရမဟာရဇမြတ်သောမင်းကြီးဧတံဤသို့ပိစ္ဆောခဏတင်းသည်ဖြင့်ငြိမ်းအေးလေပြီးသောဆုံးကိုစားရခြင်းတစုံတစ်ခုသောကိလေသာဤအနှိမ့်ဆက်မြမခံရခြင်းသည်အာတနာသာဥစ္စာမပစ္စည်းမရှိသောအနာဂါရသကိုးပိုင်အိမ်မရှိသောဘိက္ခုနောယဟဤတတိယံသုံးခုတတိယံပိသုံးခုမြောက်လေးဖြစ်သောဗန္တရံကောင်းရမင်္ဂလာချမ်းသာတရားကြီးပါပေသည်သတ္တထံပိဗန္ဒရာမရဏသာအနာဂါရသဘိက္ခုနောမုတ်တသရတိသရတောအသင်္ဃောယသနာဝိသတိမဟာရဇမြတ်သောမင်းကြီးမုတ်တသအနောင်ဖွဲ့ကသုံးမကင်းလွတ်သည်ဖြစ်၍ရတိမြို့တို့ရာတို့ဤကုန်အတွ၌သရတောစီလီကျက်စားသွားလာရသောယသအချင်းဟံကောင်းရာဟုရအရှင်သူမြတ်အားသင်္ဃောလောဘတိဟုသောဆွေညီချင်းဒုက္ခတိဟုသောဆွေညီချင်းကိုစရှိသောဆွေညီချင်းအမျိုးမျိုးသည်နဝိသတိမရှိဤတန်ဤတို့မြို့တွင်ရွာတွင်အဆုံးအမိမရှိလွတ်လွတ်ကျက်ကျက်လွတ်လွတ်ကျွတ်ကျွတ်စီလီချက်စားသွားလာနိုင်ရခြင်းသည်အဒနတာကိုယ်ပိုင်ဥစ္စာမရှိသောအနာဂါရသာကိုယ်ပိုင်အိမ်ရှိသောဘိက္ခုလောယဟိသတ္တထံပြီလေးခုမြောက်လေးဖြစ်သောဗန္တရံကောင်းမြတ်မင်္ဂလာချမ်းသာတရားပါပေသည်ဘိသမံပြီဗန္တရမဒနသာနာဂါရသဘိက္ခုနောနဂရမိဒေရှာမနမိနတကိဉ္စီအဒေရတာမဟာရဇမြတ်သောမင်းကြီးနဂရမိမြို့ရာဤကုန်ကိုဒေရှာမနမိမိလောက်အပ်ပြီရှိသော
အာဇတုယဟောဤကိစ္စတည်းဆုံးတစ်ခုသောဝတ္ထုကိုမြတ်အတေရှထမိအလောင်းမခါယဧတံဤသို့မြို့တို့ရွာတို့မိဂုံတို့နေလူတို့မိဘေသင်တော်လိယဟနောရှင်သူမြတ်မှာကိုယ်ပိုင်ဥစ္စာမရှိတဲ့ဖြင့်မိအလောင်းမခံရခြင်းသည်အတ္တနာသာကိုယ်ပိုင်ဥစ္စာမရှိသောအနာဂါရသာကိုယ်ပိုင်အိမ်မရှိသောဘိက္ခုနောယာဤသင်္စမံပိငါကိုရောက်လေဖြစ်သောဗတ္တရံကောင်းရမင်္ဂလာချမ်းသာတရားရှိပါ၏သည်သတ္တံဘိဗန္ဒရမရဏသာနာဂါရသာဘိက္ခုနောရတေဝိလုံပါမန္တမိနတကိစီအဟိရထာမဟာရာဇမြတ်သောမင်းကြီးရတေတိုင်းနိုင်ငံကိုဝိလုံပါမန္တမိဝိလုံပါမန္တမိရန်သူမျိုးတို့လူရဲ့တိုက်ဖြစ်အပ်သည်ရှိသောအသတို့ရာဟိကိစီတစုံတစ်ခုသောဥစ္စာကိုမြတ်နအာဟိရထရန်သူမျိုးတို့မခိုးမယူဝါခိုးအယူမခံရဧတံဤသို့ယံမူမျိုးတို့အခိုးအယူမခံရခြင်းသည်အာရဏသာဥစ္စာပစ္စည်းမရှိသောအနာဂါရသာကိုယ်ပိုင်အိမ်မရှိသောဘိက္ခုတို့ယာဤသတ္တံပြီး၆ခုမြောက်လေးဖြစ်သောဗန္တရံကောင်းမြတ်မင်္ဂလာချမ်းသာတရားပါပေသည်သတ္တမံပြီးဗန္တရအမရဏသာအနာဂါရသာဘိက္ခုတို့သောရိရခိတမကံရေစီပရိပန္တိကပန္တာစီဝရမာဒာယသုထိန်ကိစ္စတိသုဘတော်မဟာရာဇမြတ်သောမင်းကြီးသောရိခုသာဒာမြတ်တို့သည်ရခိတံစောင့်ရှောက်အပ်သောမကိစ္စခရီးကို၎င်းအင်းကြီးတော်ကုံသောရေပရိပန္တိကခြင်းကင်းဆောင်သမားတို့သည်တန်တိရှိကုန်၏ဒီဤသူကိမမာတို့ဒီရခိတံစောင့်ရှောက်အပ်သောမကင်စခရီးကို၎င်းပတ္တစီဝရံသပိတ်တလုံးသုံးတည်သောသင်္ကန်းကိုကိုဝယ်စင်ညွန့်၍အာရာယယူဆောင်ပြီးသကာလသုထိန်မပင်မပန်းအစစ်အစင်းမခါရအနှိမ့်အစက်မခါရအချမ်းချမ်းသာသာသုဘတော်ကောင်းသောအကျင့်ရှိသောယန္တိကိစ္စတိသွားရ၏ဧတံဤသို့ခိုးသူတို့ဆောင်သောလံခရီးကင်းလို့ဆောင်သောလံခရီးကိုပြည့်စည်မပါသဖြင့်သမိတ်တလုံးကုန်တီသောသင်္ကန်းဝင်တို့ကိုယူဆောင်လာချမ်းရင်းသာသာသွားလာရခြင်းသည်အာဒနာသာကိုယ်ပိုင်ဥစ္စာပြည့်စည်မရှိသောအနာဂါရသာကိုယ်ပိုင်အိမ်မရှိသောဘိက္ခုနောယာဟိသတ္တမံပြီးခုနှစ်ခုရောက်လေးဖြစ်သောဘဒရံကံရမီလာယဟောဤချမ်းသာပါ၏။အထမံဒီဘဒရမရဏသာအနာဂါရသဘိက္ခုနောယံယံတိသံဘဂဝတိအနဘိက္ခောအကိစ္စတိ။မဟာရာဇမြတ်သောမင်းကြီးဘိက္ခုယဟောယဟောဤယတိယံယံတိသံမမထေရကျင်းကျင်းတို့သောအယတုဘဂဝတိဖဲသွားခြင်းဟာလို့ရှိ။တန်တန်ဒီကောင်းသူသူအလိုရှိရာရသို့အနပိခောဝမနဲ့မကွက်မူရသလင်ကိစ္စတိအလိုရှိတိုင်းမိဗမာချမ်းသာသွားသွား၌ဧတံဤသို့နေရဟောဝင်ကွက်ခြင်းမရှိအလိုရှိရာရသို့ချမ်းရောက်သာသာသွားလာနိုင်ခြင်းသည်အရဏတာဥစ္စာသမားမရှိသောအနာဂါရတာကိုယ်ပိုင်အိမ်မရှိသောဘိက္ခုနောယာဟိအထမံပိရှိခုမြတ်လေးဖြစ်သောဗန္တရံကောင်းရမင်္ဂလာယံချမ်းသာတရားပါပေ၏ဤသို့သောတကပိစိကဗုဒ္ဓအရှင်သူမြတ်သည်မမနဗန္တရခေါ်သောယဟန်တော်သူဤချမ်းသာတရားမမနဗန္တရကထာနိသတ်သောဩဝါဒစကားဖြင့်ဟောကြားတော်မူခဲ့ပါသည်ဤနည်းဖြင့်သောတကပိစိကဗုဒ္ဓအရှင်သူမြတ်သည်ရှိပါသာမဟုတ်သမဏဗန္ဒရတရားယန္တောတိချမ်းသာတရားကိုအရာအထုံးထိအောင်ဟောကြားတော်မူနိုင်တော်လိအရိန္ဒမမင်းတရားကဝတ္ထုကာမတို့၌လိုက်စားတွေ့တာသောသူဖြစ်၍အရှင်သောမကပစ္စည်းကဗုဒ္ဓဤစကားကိုဖြတ်ပြီးလေမေရှံကျွန်းတို့အသမဏဗန္ဒရေဟိ
ယဟန်တို့ဤချမ်းသာတရားတို့ဖြင့်နာအထောအလိုမရှိဤကဲ့သို့ပြောဆိုကားစကားဖြတ်ပြီးလေမိမိဝတ္ထုကာမတို့၌ဒွေရာတမေတိအကြောင်းကိုထေစွာဖော်ပြလို၍ဘုံမိသဗ္ဗနာပန္ဒရကာနိယေတုဝိခုပတံတတိအေသာဂိကာမိတုဂိရောကထံသာရမိသောနကာဘုံမိသဗ္ဗနာပန္ဒရာနိယေတုဝိခုပတံတတိအေသာဂိတောကာမိတုကထံကာမိသောနကာသောနကသောနကမြည်လို့တကယ်ချင်းသောနကသောနကမြည်လို့ရှိသောဘိက္ခုပစ္စည်းကဗုဒ္ဓသခင်ရဲ့ရှင်သူရတူရရှင်ဖရာသည်ယေအကျဉ်းကမနာဗန္ဒရာတရားတို့ကိုပတန်သိချင်းမတော်မူ၏ဒေထုသမဏဗန္ဒရာတရားတို့ကဒါနိသမဏဗန္ဒရကနိထိုသမဏဗန္ဒရာအမိယသည်ယဟန်ချမ်းသာတရားတို့ကဘဝိနိအရှင်ဖရာဟောကြားသည်တဲ့ရှစ်ပါးမကများလာပါပေကုန်၏အရေးစာကျုံလုပ်ဒီကကာမေသူဝိထုရာယံကာမဂုံတို့၌ဂိတောတမမောသောသူဖြစ်ပါ၏ကထာဝတေသူလေဝါနပြိတော်သည်ကာရမိအရှင်ဖေယစကားကိုလိုက်လာပြုလုပ်နိုင်ပါအနိဖေယပိယမေမာနုသာကာမအထောတိပြပိမေပိယအထကေနနုဝေနိနာဥဘောလောကေလဘာမတိသောနကသောနကမိလေးတငယ်ချင်းဖြစ်တော်မူပေသောပိစိကဗုဒ္ဓရှင်မြတ်ဘေယမေကျွန်းတို့ဒီမာလူသာကာမလူ၌ဖြစ်သောဝိတုအာယုံကာမဂုံတို့ကိုပြိယာချိခင်စုံမဖြစ်တဲ့မြတ်လူအပါဘေကုန်၏အထောထူမတပါဒိဗျာပိနုတ်ဒီ၌ဖြစ်သောဝိတုအာယုံကာမဂုံတို့ကိုလေမေကျွန်းတို့ဒီပြိယာချိခင်စုံမဖြစ်တဲ့မြတ်လူအပါဘေကုန်၏အထထူတို့ဖြစ်လျက်ဝါထူတို့ဖြစ်သောအကြောင်းကိဉ္စနုဝိနိနာအဘယ်သူသောအကြောင်းဖြင့်ဥဘောလောကေလူပြည်လောကနတ်ပြည်လောကတိဟုသောနှစ်ပါးသောလောကတို့ကိုကိဉ္စဝိနိနာအဘယ်သူသောအကြောင်းဖြင့်လဘာမသိရအောင်ကျုပ်ကိုအထုရပါကုန်၏နိဖေယဤသို့အရိယမမင်းကြီးရာသည်သောမကပိစီကဗုဒ္ဓအရှင်သူမြတ်ကသမဏဗန္ဓရာကထာတို့ဖြင့်ဟောပါတော်လိမနာယူနိုင်မဲ့မိမိဝိထုကာမတို့၌သာလျှင်တွေ့တာတတ်မည်သည့်အကြောင်းထမ်းလောင်း၍ထမ်းလောင်း၍သာလျောက်ထားသည့်အပြင်အဘယ်ကဲ့သို့သောနိလန်ဖြင့်လူပြည်၌ဖြစ်သောဝိထုကာမနတ်ပြည်၌ဖြစ်သောဝိထုကာမနှစ်ပါးတို့ကိုရအောင်ကြိုးကိုအားထုတ်ရပါမည်နိဖေယဟူ၍လျောက်ထားခဲ့ပါသည်ရာတော်ရှင်မြတ်တို့ဖေယယနေ့ဤမြတ်ဖြင့်ရန်သားဖေယစီတော်ဖေယသောဏကပိစိကဘုရားအရှင်သူမြတ်ဆုံးမအသောဩဝါဒအစက်ကိုနိုင်ရမဆက်၍လျောက်ထားဖေယစီဖေယဤသို့လူဖေယတို့လျောက်ထားအပ်ပြီးတော့မသာဘုရားသံဃာကရယူဘုရားအကြောင်းအချက်တို့နဲ့တကားထိုးမတပါးများစွာသောမသာဘုရားအကြောင်းအချက်တို့နဲ့ဝိကျင်ကုန်လုံးပြည့်စုံလာပါသောသာတကထာကထာသံဃာအကြောင်းများကိုအစင်းရောက်ရာရမဆက်၍တပောင်းဒီအညီအညွတ်ရွတ်ဆိုတော်မူကြကဝမ်းမြောက်ဝမ်းသာဖြင့်သံဃာရနာတူရပါစုသက်တော်ရှိအရှင်ကောင်းတို့ဖျား